ပြပခီးတဲ့တွေနဲ့မြန်မာတိုင်းရင်းသားတွေသိရှိခံစားနိုင်ဖို့မြောက်ဦးရှေးဟောင်းယဉ်ကျေးမှုအမွေနဲ့လက်ရာပုံတူဖျားစိတ်ဒီပထိုးတွေကိုငပ်ပလီမြို့မှာတည်ဆောက်နေပါတယ်။ဝနခွာညိုတဲ့တင်ပြပို့ထားပါရရှင်။ရခိုင်နယ်မြောက်ဦးရှေးဟောင်းယဉ်ကျေးမှုအမွေနဲ့လက်ရာပုံတူဖျားစိတ်ဒီပထိုးတွေကိုငပ်ပလီကန်းကျင်းမြောက်ပြန်ရှေးကွယ်မှာတည်ဆောက်နေပြီးအရန်ပထိုးတွေတည်ဆောက်နေတာဟာ8500ကန်လုံးပြီးစီနေပြီဖြစ်ပါတယ်။ရခိုင်ရှေးဟောင်းပုံစံတူဖျားစိတ်ဒီပထိုးတွေကိုငပ်ပလီကန်းကျင်းမှာတည်ဆောက်ကိုးဝေတာဟာရည်ဝင်ချက်3ချက်ရှိတယ်လို့ဖရားပထိုးဖြစ်မြောက်ရေးကော်မတီကပြောပါတယ်ကျွန်တော်အဓိကကတော့ရည်ဝင်ချက်3ချက်ရှိတယ်ကျွန်တော်တို့အများပြင်ရက်ွက်ဆရာတော်ဖရားကြီးကကျွန်တော်တို့ဝါတော်ဆို83ပါတက်တော်ဆို93ပါရှိပြီဆရာတော်ကြီးကိုကျွန်တော်တို့ကဆရာတော်ကြီးပြန်တော်မမှုခင်ပူဇော်ခြင်းနဲ့ဆွတ်တစ်ချက်နံပါတ်2တစ်ချက်ကခီးသွားလုပ်ငန်းများခွန်ဆိုဟိုတခြားတစ်ဖက်ကပေါ့လေကွန်ပျူတာတက်လာစေခြင်းနဲ့ရည်ရွယ်ချက်နောက်တစ်ချက်ကတော့ကျွန်တော်တို့ရခိုင်ပြည်တောင်ပိုင်းမြောက်ပိုင်းဆိုတဲ့ဖြစ်နေတဲ့အပေါ်လေးတွေမှာကျွန်တော်တို့ပို့ပြီးတော့စီလုံးညီညွတ်သွားစေခြင်းလို့ကျွန်တော်တို့မြောက်ဦးလက်ရာတကယ်မြောက်ဦးယဉ်ကျေးမှုရခိုင်ပြည်ယဉ်ကျေးမှုလက်ရာကိုကျွန်တော်တို့ဒီကြားပို့ခွင့်ရတာဖြစ်ပါတယ်မြောက်ဦးရှောင်းယဉ်ကျေးမှုအမွေနဲ့လက်ရာပုံတူဖျားစီဒီပထိုးတွေကိုရှောင်းသူတင်နာတွက်ချက်ထားတဲ့အတိုင်းဒီဇိုင်းအပါဝင်ပညာရှင်တွေစီကအကူအညီနဲ့တည်ဆောက်နေတာလို့ဆိုပါတယ်ရှောင်းသူတင်နာရဲ့တွက်ချက်ထားတဲ့ဒီဇိုင်းမော်ဒယ်ကြီးတော့ကိုယ်တိုင်ဆင်းပြီးတော့တိုက်ထားခဲ့တဲ့အားပေါ့နော်ဒါတွေကိုကြည့်ပြီးတော့ကျွန်တော်ဒီမှာတင်မယ်ဆိုပြီးတော့တွားလိလာတာတွေနောက်ဒီကခေါက်ကအတီးပြချက်နောက်ဆရာတော်ကြီးဒါနှစ်သက်မှုပေါ့နော်ဒီလိုနဲ့ကျွန်တော်တို့အတီးပြပြီးတော့မှနောက်ဆက်တယ်ဖြစ်ပါတယ်ဒီမှာတင်မယ့်ပုံကတော့မူရင်းကလေးမျက်နှာဖျားပုံပေါ့နော်ဟုတ်ကဲ့ဒီလေးမျက်နှာဖျားပုံတူအောင်ဆိုပြီးတော့ကျွန်တော်တို့ဒီခမင်းပညာတွေနဲ့ကျွန်တော်ရှောင်းသေနာဌာနပေါ့ရောင်းဌာနနေပြီးတော့ထုတ်ထားတယ်ကျွန်တော်တို့ 3D တွေရှိပါတယ်အဲ 3D တွေကိုဓမိတ်ဆွေကြီးကနေကျွန်တော်ရပါတယ်။နောက်ကွန်လဲတခြားလေးစနစ်အချိုးစားတွေပေါ့နော်။တခြားလေးကျွန်တော်တို့ယူထားပါတယ်။ဒီဟာနဲ့အန်ကိုက်ဖြစ်အောင်ကျွန်တော်တို့ကြိုးစားပြီးတော့မှာဖြစ်ပါတယ်။ဒါကြောင့်မလို့ပုံစံတူပေါ့နော်။ model 2လေးကိုထွက်လာမှာပါခင်ဗျာ။အခုတည်ဆောက်နေတဲ့မြောက်ဦးလင်းမြတ်တာဖရာပထိုးစီဒီတွေကိုရှီဟောင်းသူတင်တာပညာရှင်တွေခိုးယူတည်ဆောက်နေတာဖြစ်ပြီးငလျန်တန်မြေပြိုရေတိတ်စားမှုမရှိအောင်လေအခိုင်အမာတည်ဆောက်နေတာပါ။မြောက်ဦးလေးမျက်နှာဖျားပုံသူပထိုးကြီးတွေတိဆောက်မှုခမ်းမန်းကြီးကုံကြောင်ဝင်ပမာဏသိန်း4000ကျော်ကုံကြနိုင်ပြီးလာမည့်နှစ်ကုန်လောက်မှာပြီးသက်ပြီးစီးနိုင်ဖို့မျှော်လင့်ထားပါတယ်ဒီပထိုးစီတီတွေကိုငပလီကန်းကြီးမြပြန်ရှက်ခွက်မြရတနာကုန်းပေါ်မှာရှိတဲ့မြေက 6.8 ဧကအကျဉ်းဝက်မှာတိဆောက်နေတာဖြစ်ပါတယ်ကျွန်တော်ဝါနာခွန်ညိုတင်ပြပို့ထားတာပါ